စံမြေတော် domain ငနေနဲ့မြာကိုတည်ဆပ်ပေးသောမှာဖြစ်ပါတယ်ရှင်။ဗုဒ္ဓသာမောင်တော်လမ်းမိုက်မှာတိုက်ပွဲပြင်းထန်နေလို့ဒေသခံတွေထွက်ပြေးတဲရှောင်နေရတဲ့ဆိုတဲ့တဲ့။ငချင်းနာဖားကန်လမ်းပေါ်ရှိစစ်ကောင်စီရဲ့အနိုင်ရချေရဂိတ်တဲစခန်းကို KIAU စောင်တဲ့မဟာမိတ်တပ်များထိုးစစ်ဆင်တိုက်ခိုက်နေရတဲ့ဆိုတဲ့တဲ့အပါအဝင်တခြားဆိုင်ဝင်စားကြတဲ့တွေကိုတည်ဆပ်ပေးသောမှာဖြစ်ပါတယ်ရှင်။ ရခိုင်ပြည်နယ်မောင်တောခရိုင်ဗုဒိတောင်မောင်တောမြို့ချင်းဆက်ကားလမ်းရှိမေရွတောင်ကြားအနီးမှာစစ်ကောင်စီနဲ့ရခိုင်တပ်တော်အီးတို့အချင်းတပတ်ကြသည့်အချိန်တိုက်ပွဲတွေဆက်လက်ပြင်းထန်နေတာကြောင့်အနီးဝန်းကျင်မှာနေထိုင်ကြတဲ့ပြည်သူတထောင်ခန့်ဟာထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါရတယ်။အေပိလာ၄ရနေကနေအေပိလာ၉ရနေအထိ တိ e ha uy, t t nah so ုက ah ja nah ha e. ်ပွဲတွေဆက်လက်ပြင်းထန်နေပြီးလေး枚တတော်ရွာမကြီးကောင်းစားတဲ့ရွာတွေမှာနေထိုင်ကြတဲ့ဒေသခံတွေထပ်ပြင်းတမ်းဆောင်နေကြတာပါတိုက်ပွဲတွေပြင်းထန်နေတလို့စစ်ကောင်စစ်တပ်ကလည်းလက်လက်ကြီးနဲ့အဆက်မပြတ်ပစ်ခတ်တာနဲ့လေးချောင်းတိုက်ခိုက်မှုတွေရှိနေတာကြောင့်တောတောင်တွေရဲ့ကိုထွက်ပြေးနေရလာလို့ဒေသခံတို့အူအော်ပါရတယ်။လုံးလုံးဆိုင်အရေးကြီးဆုံးဖြစ်နေတာလေး枚ပဝင်ခြင်းရဲ့6枚နဲ့9枚းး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  ဧပိလာလေးနှစ်ထဲကနေဖြစ်နေတာအခုထိဖြစ်နေတော့မဲလို့ဒေတာကန်တို့ကပြောပါဗျာစစ်ချောင်းမှီလျတဲ့ဗုဒ္ဓတောင်မောင်းတောကောင်းလမ်းကိုအေအေးကထင်းထုတ်ထားပြီးမလောက်ကုန်မိုင်းကလည်းအေးရဖြစ်တက်လာတဲ့စစ်ချောင်းစီတက်စစ်ချောင်းကိုအေအေးကဈာပြတိုက်ခိုက်ခဲ့လို့တိုက်ပွဲပြင်းထန်နေတယ်လို့ဒေတာကန်တို့ကပြောပါဗျာဧပိလာရှစ်နှစ်ကနေမောင်တော်မြုံမှာရှိတဲ့စစ်ချောင်းစီတက်ကလက်နှက်ကြီးနဲ့ပစ်ခတ်မှုကြောင့်ကြိမ်ချောင်းရွာတဲ့ဈာရောက်ပောက်ွယ်ပြီးနေရင်တို့့မိလောင်ပြက်စီးခဲ့တယ်လို့ဆိုပါဗျာ ရခိုင်ပြည်နယ်ကတိုက်ပွဲများအတွင်းမြန်မာ-ဘင်္ဂလားဒေ့ရှ်နယ်စပ်မောင်တော်မြွနယ်မြောက်ပိုင်းကရေးပါတဲ့တက်စခန်းတချို့နဲ့ဗုဒ္ဓတောင်မြွနယ်ကစစ်ကောင်စီတယင်းတွေဖြစ်တဲ့850နဲ့960လို့ကိုလေရခိုင်တပ်တော်အီးအေကသိမ်းယူထားတယ်လို့တင်ဟရှိပါရဲ့ရှင် နောက်တဲ့တရင်ပြပုတ်အင်းနဲ့တချင်းပြနေဖားကန်မြုတ်နဲ့မြကျင်းနာဖားကန်လန်ပေါရှိစစ်ကောင်စီရဲ့နိုင်ရကျေးရွာစစ်တပ်ခိစိတ်ခံကို KIA ဥဆောင်နဲ့မဟာမိတ်တပ်တွေကဝိုင်းရောက်တိုက်ခိုက်နေရလို့ KIA တရင်ရမြစ်မတရင်ရရှိပါရဲ့ရှင်။ AB လ9ရည်နှစ်နနက်6နာရီအချိန်မှစတင်ပြီး KIA ဥဆောင်နဲ့မဟာမိတ်တပ်တွေဟာမြကျင်းနာဖားကန်လန်ပေါမှာရှိရအစံပဲစစ်ကောင်စီရဲ့နာမြစစ်တပ်ခိစိတ်ခံကိုဝိုင်းရောက်တိုက်ခိုက်နေတာဖြစ်ပြီးတိုက်ပွဲပြင်းထန်နေကြ။ အစိုးပါနှညာဂိတ်ဟာဖားကန့်တို့လာတဲ့ခရီးတက်တင်ကားများကောင်းကားများအလုံးကိုပိတ်ဆို့ဆစ်ဆီးတဲ့အ धिक ဆစ်တက်ဂိတ်စကန်းချီတခုဖြစ်ပြီးဒီစကန်းမှာဆစ်အင်အား150မီဘာတက်ဆွဲထားကြောင်းစစ်သားများပြီးသူစစ်များ ਨੇ ဌာနဆိုင်ရာဝန်ထမ်းများဆစ်ဆီးကြတဲ့စုပေါင်းဂိတ်စကန်းလည်းဖြစ်ကြအောင်သိရှိရပါတယ်နှညာဂိတ်ကတော့အတောင်းရနမည်ကြီးတဲ့ဂိတ်စကန်းမထင်မထင်တလို့ပြည်သူတွေကိုဖမ်းဆီးလို့ရှိတဲ့ဂိတ်စကန်းဆစ်ဆီးရေးဂိတ်နဲ့ဆစ်တက်စကန်းနဲ့တွဲထားတာ တိုက်ပွဲကြောင့်ပြက္ခဒိန်တွေကတော့ထောက်လျှ ए ए ောက်ပဲလို့ပြောပါရစေ။ဒီကိစ္စကခါကမြို့နေနေရောက်ကြမှာစစ်တပ်ကတဆွဲထားတာကြောင့်နေရခိတ်လို့ခေါ်တွင်ခြင်းဖြစ်ပြီးခါကမြို့မှာဘိုးကားမြင့်ကြီးနာတို့သွားလင်းဖြစ်စီမြစ်ကြီးနာမှာခါကန်းတို့သွားလင်းဖြစ်စီခေကြီးတေများကုန်းကားများခေကြီးတထောက်နာနေကြရတဲ့ကိစ္စကန်းကြီးဖြစ်ကြောင်းသိရှိရပါရဲ့ရှင့်။နောက်ထပ်တဲ့ရင်တဲ့ပုတ်အနေနဲ့ထိုင်းမြန်မာနယ်စပ်ချစ်ကြီးတရာအမှတ်တည့်အနီးတွင်ဇမန်နှစ်နှစ်လေ3နိုင်မှစပါ ကယင်ပူပေါင်းတက်များနေယာယူထားကြအောင်တရားအနှိမ့်ရှိမြို့တမီတအူးကပြောပါရယ်အစိုးဘကိစ္စနဲ့ပတ်သက်ပြီးထိုင်းဘက်ရှမ်းရှိထိုင်းစစ်သားတအူးကမြမဖက်ချမ်းတရားထိပ်ဖက်နေယာမျိုးကိုကယင်ပူပေါင်းတက်များထိန်းချုပ်လိုက်ပြီလို့အတည်ပြုတယ်လို့တိတုဃာခွေရီတပ်ဖွဲ့ဝင်တအူးကလည်းတရားအနှိမ့်တော့ဝိုက်အားနေယာယူထားနိုင်ပြီဖြစ်ကြောင်းဆိုပါရယ်ဂျင်းအမတ်တရားအောင်နဲ့ဘေးဘက်တွင်ကယင်ပူပေါင်းတက်အင်အား၁၀ခနန်းဖြင့်နေယာယူထားတယ်လို့သိရှိရပါရယ်မြဝတီမြို့မှာရမန်နေနေလေနှစ်နာရီခွဲဝန်းကျင်က ဒေတာတန်တို့ကြကြကြရပြီဆက်လနဤခွဲခန့်ကလေမြို့ဆောင်တဲ့ချိလင်းတဲ့ယင်ခါလိုက်ရ185အနီးစိင်းနဲ့မြန်ကောင်းဝင်းဘက်စစ်ကောင်စီကလေချောင်းဖြစ်ပုံကျခဲ့ကြဒေတာခံများမှာသစ်တိရပါရှင်နောက်ထပ်ဒရင်တစ်ပုတ်အနေနဲ့ရခိုင်ပြည်နယ်အမြင့်နယ်တစ်ပုန်ကြီးရွာကလူနေတရာကျော်မှာစစ်ကောင်စီရဲ့ချင်းနောက်ပြောဆိုမှုကြောင်းစစ်မှုထမ်းရန်ဆိုင်းငေးပြလိုက်ရကြောင်းရွာသားများထံမှာတကြံရရှိပါတယ်ရှင် စကေ S <S ာင်စီတပ်ဖွဲ့ဝင်30ကျော်တစ်ပုံချရွာအတွင်းတက်ဆွဲထားပြီးလူငယ်မျိုးကိုစစ်မှုထမ်းရန်အတင်းအဓမ္မခေါ်ယူခြင်းကြောင့်မတက်တာလို့ဆိုင်းငြင်းပေးလိုက်ရတဲ့လူရွာသားတဦးကပြောပါရယ်။"သူတို့ကရက်ရွာကကြည်းတပ်လို့ပဲပြောတာပဲ။သူတို့ပြောလာတော့ဘသူကလွန်ဆန်နိုင်မှာလဲ။ဒီတော့မဖြစ်တဲ့နာရီမဖြစ်ရအောင်လူငယ်ပိုင်းလေးတွေလည်းမနစ်နာအောင်စင်ပြေလောက်မဲ့တွေတွေကိုဆိုင်းငင်းတော့ပေးခဲ့ရတယ်။ဆိုင်းငင်းမှာပါတဲ့တွေကသူတို့စစ်မှုထမ်းချင်လို့လို့ဆိုင်းငင်းပေးကြတာလည်းမဟုတ်ဘူး။မတက်တာလို့သာလို့သူကပြောပါရယ်။" စည်ရင်းပေးခံရတဲ့လူငယ်အများစုမှာအသက်၁၈နှစ်ကနေအသက်၃၀အတွင်းပါဝင်ပြီးရွာလူကြီးများထံမှတစဉ်စည်ရင်းပေးလိုက်ရတယ်လို့သိရပါပါတယ် စစ်မှုထမ်းရင်လူစီရင်မပေးပါကရွာပြကျတော့မယ်လို့တစ်ပုံချွေရသားများကိုစစ်ကောင်စီတပ်ဖွဲ့ဝင်များကချင်းချောက်ပြောဆိုနေကြအောင်နောက်ထပ်ရွာသားတအုပ်ကဆိုပါတယ်စစ်မှုထမ်းခြင်းပေးရတဲ့ကိစ္စနဲ့ရွာမသာကက်ပြီးဆန္ဒထုတ်ပေါ်တာမျိုးဖြစ်ခဲ့တယ်ဘသူကလုပ်တာလဲသိချာမသိဘူးစစ်တပ်အလို့မရှိဆိုတဲ့စာရည်းနဲ့ပေါ့အဲ့ဒါကိုစစ်ကောင်စီဘက်ကသိတော့ရွာကိုလာပြီးပြောတယ်ရွာပြကျတော့ချင်လားလို့ပြောတယ်လို့တူကဆိုပါတယ် တဲ့ပုံကြီးရော်မှာအိနောက်ဆုပ်900ခန်းရှိပြီးမြောင်မြွနယ်ကကျေးရွာများကိုစစ်မှုထမ်းရန်စေကောင်စီတပ်ဖွဲ့ဝင်များကအချင်းချောက်ဖိအားပေးမှုများရှိနေတယ်လို့သိရှိရပါတယ်။ရခိုင်ပြည်နယ်ကမြွနယ်များအနက်မြောင်မြွနယ်ဟာစစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးအထက်ကဖိအားပေးခံရတာကလူငယ်များမှာစစ်မှုထမ်းလိုကြအောင်ပြောဆောင်နေကြကြောင်းသိရှိရပါတယ်။အလားတူစစ်တွေတောင်ကုတ်တန်တွဲနှဲ့ ग्वा မြွနယ်တွေမှာလည်းအာနာတိန်စေကောင်စီကစစ်မှုထမ်းဥပဒေကိုအကြောင်းပြပြီး လုံးငယ်များအားခေါ်ပြေ र, ာစီရင်ခြင်းအတင်အဓမ္မဆင့်မှုထမ်းရန်ခေါ်ယူနေကြံတံရန်ရရှိပါရရှင်နောက်ထပ်တွင်ဒီဘုတ်အနေနဲ့စက်ကောင်စီအာဏာသိမ်းထားတဲ့တုံးမျက်မြောင်ချင်းတွင်ကြားရောက်မဲ့မဟာဒဏ္ဍာပွဲတော်ကိုစီကားစီရန်ဂျိုးပန်းပင်စံလေးကြောင့်ဤဖြင့်အခြေအနေများအရာသိရှိရပါရ။နေပြည်တော်ရန်ကုန်နဲ့မင်းလိမြုပ်ကြီးများမှာဖြောဖြေးမှန်းတဲ့ရေကစားမှန်းတဲ့လမ်းလျှောက်ကြံများထဲ့တွင်ကျမမဲ့အပြင် တ so ိုက်ပွဲများဖြစ်ပေါ်ပြီးဆစ်ရှုံးနေတဲ့ဘီနေမျိုးတော်များပါဒကြံပွဲတော်ကျမရန်စက်ကောင်စီကပြင်ဆင်နေတာကိုသိရှိရပါတယ်။ရန်ကုန်မြို့မှာရန်ကုန်မြို့တော်ဒကြံမန်းတပ်တိဆောက်ပြီးသိမ်းနေပြီးရဲနဲ့စစ်သားများကလုံခြုံရေးရှိဖို့စောင့်ကြပ်နေကြတဲ့ကြဘဲတဲ့နေတဲ့လူတို့အုပ်ကအသိရှိရပါတယ်။ဒါ့အပြင်အလုံးမြို့နယ်လှိုင်းတရားမြို့နယ်နဲ့တခြားမြို့နယ်တွေမှာလည်းရဲကစားမန်းတပ်တိဆောက်နေတော့ကိုသိရှိရကြောင်းရန်ကုန်မြို့ခံတို့အုပ်ကပြောပါရတယ်။စက်ကောင်စီကဒီနေ့ဒကြံကိုသိကောင်အောင်လုပ်ဖို့တင်နေ။ မန်းဘက်တွေစောင်းနေကြရယ်။ရေနစ်တွေကအလုံးဘက်လို့မြို့နယ်တွေမှာမန်တက်မရှိဘူး။အခုအလုံးမြို့နယ်တွေမှာပဲ၃ခုလောက်ရှိတယ်။သူတို့ဆောက်လဲဘယ်သူမှသွားကြမှာမဟုတ်ပါဘူးလို့။ရန်ကုန်မြို့တွင်ပြေးဆွဲနေတဲ့တက္ကစီရန်မောင်းတအုပ်ကအဆူပါတယ်။ရန်ကုန်မြို့တွင်ပဟုမန်တက်၅၃ခု၊ရေကစားမန်တက်၁၈၆ခုစုစုပေါင်း၂၀၀ကျော်အပားဝင်လမ်းလျှောက်တစ်ကြမ်း၂နေရထက်တွင်လာကြအောင်စကောက်စီကထုတ်ပြန်ထားပါဗျ။ စိတ်ဝင်စားမဲ့သူတွေကတော့ရှိနိုင်တာပဲ။ဒါအခြေအနေမှာမစိုးပြောပါနဲ့သူတွေကတော့ရှိတဲ့အတွက်တော့တွားကြမှာ။ဒီနှစ်လက်မနစ်ကတည်းကနည်းနည်းပပတော့ကိုစီမှာပေါ့။စီရောင်လေးဆက်စက်ကောင်စီကလှထုတ်လာပါပဲ။လူတွေကလည်းနှစ်နည်းနည်းကြတော့ပျော်စရာရှာလာကြတာပဲလို့ရန်ကုန်မြို့ခံတို့ကပြောပြပါ ware ။မင်းလေးမျိုးမှာလေကျုံးပက်လေးမျိုးတွင်တဲ့တန်နားလန်းတို့မှာပျော်ပြေးမန္တပ်26ခုဒီကစားမန္တပ်24ခုစုစုပေါင်း30ကြော်ပေါင်းဝင်ပြီးကျုံးတောင်ပက်ချန်း26လမ်းမှာ35လမ်းအထီးနဲ့ 53လမ်းမင်္ဂလာမန္တလေးရှေ့မှာ line ၆ဗကြံအပြင်နေရာသတ်မှတ်ထားကြောင်းစက်ကောင်စီထုတ်ပြန်ချက်အရာအတိရပါတယ်။ဒါအပြင်မန္တလေးမြို့တော်စီဗင်တာရာရေးကော်မတီရုံရှေ့ဗကြံမှာလူဝီရေ900စာကျွေးမွေးနိုင်တဲ့စတူဒီတာမန်ဒတ်ရှိတာသိရှိရပါတယ်။တွားရင်တော့ဖြစ်ချင်မှလဲဖြစ်မယ်။ဘာမှမဖြစ်ချင်လဲမဖြစ်ဘူးပေါ့။သူတို့လုံခြုံရေးတွေကလည်းအပြည့်ယူထားတာ။ဒီအချိန်ကာလကမငြိမ်မသက်အခြေအနေဆိုတော့အန်ရယ်ကတော့အခြေအနေဖြည့်ဖြစ်သွားနိုင်တာကတော့တတိပြုပါမယ်။ ဒီအအနေကလည်းဟိုဘက်ရောဒီဘက်ရောအကြောင်းဖြစ်နိုင်တာဒါကြောင့်ပြောပါမယ်ဆိုလေအချိန်နေကြည့်ပြီးပြောကြဖို့လို့မန္တလေးမြို့ကန်တို့ကပြောပါဗျာစကောင်းစီအနေနဲ့နေပြီးတော့ရှိလမ်းလျှောက်တဲ့ကြံကိုလည်းရခိုင်နဲ့ကတဲ့ပိုမိုစီကတိုင်းမြစ်စီရန်ဆောင်ရွက်နေပြီဒီကစားမှန်းတဲ့များဈေးဆိုင်တန်းများပြင်ဆင်နေကြအောင်တတင်းရရှိပါပါရှင်နောက်ထပ်တဲ့အပုတ်အနေနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရေးနဲ့တည်ငြိမ်မှုပြန်ရစေချင်တယ်လို့အိန္ဒိယဝန်ကြီးချုပ်မိုဒီပြောဆိုလိုက်ကြအောင်တတင်းရရှိပါတယ် မြန်မာတော်ကတည်းကထိုးဖောက်ဝင်ရောက်မှုကိုဟန်တာဖို့နဲ့မြန်မာနဲ့ထိစပ်နေတဲ့အလဲဆက်ဒေတာတွေမှာတည်ငြိမ်မှုရှိရေးအိန္ဒိယအစိုးရကလှုံ့ဆော်ထဲ့တယ်လို့ဝန်ကြီးချုပ်နိုင်န္ဒရာမိုဒီကပြောပါရယ်အိန္ဒိယအစိုးရကအိန္ဒိယမြန်မာနယ်စပ်ချန်စီယုတည်စားမှုစတင်ပါပြီလို့အင်တာဗျူးတစ်ခုအတွင်းမှာသူကပြောပါရယ်အိန္ဒိယနဲ့မြန်မာကြားလွတ်လပ်စွာသွားလာခွင့်ဖြတ်တဲ့နာတနိုင်ငံနယ်စပ်တစ်လျှောက်နယ်ခြားစောင့်တပ်ဖွဲ့တွေတိုးမြှင့်တချတာ တောင်စောင်းရေးအေဂျင်စီတွေအငိကအနိုင်ဆောင်ရတာနဲ့နိုင်ငံနယ်စပ်တခြားခြံစည်းရိုးခတ်တာတွေလှောက်ဆောင်နေရလို့၎င်းကလာဆိုပါတယ်အိန္ဒိယမြန်မာနယ်စပ်ကိုဘင်္ဂလားဒေ့ရှ်နယ်စပ်လိုမျိုးခံစည်းရိုးခတ်မယ်လို့ဖြည့်ထည့်ရေးဝန်ကြီးအိမက်ရှားကဖေဖော်ဝါရီလ6ရက်မှာကြေညာခဲ့ပါတယ်ပြည်နယ်တွင်းရှိတရားမဝင်ရွှေ့ပြောင်းနေရကိုယ့်၏အချက်လက်တွေကောက်ခံဖို့မီဇိုရမ်ပြည်နယ်အစိုးရကိုဗဟုအစိုးရကတိုက်တွန်းကြောင်းနိုင်န္ဒရာမိုဒီကပြောပါတယ် မြေပြင်ကပြောင်းလဲနေတဲ့ပကတိအရှိတရားတွေကိုထိမ့်မြင့်မဲ့မူဝါဒအပြောင်းလဲတွေဗဟုအစိုးရကဆောင်းရက်နေတယ်လို့သူကစပ်ပြောပါတယ်။မြန်မာတို့ခေတ်တွေနေရက်ကိုငိမ့်ချဆော်ပြနေဖို့ကျွန်တော်တို့မြန်မာနိုင်ငံမှာငိမ့်ချရဲနဲ့တည်နေမှုပြန်ရစေချင်ပါတယ်လို့သူကဆိုပါတယ် နောက်ဆုံးတဲ့အပုတ်အနေနဲ့ကလေးမျိုးနယ်မှာစစ်ကြောင်းထိုးနေလို့လူတောင်နေပါထွက်ပြေးရဆိုတဲ့တံတန်းကိုတည်ဆက်ပေးပါမှရှင်။သခိုင်းတိုင်းကလေးမျိုးမြောက်ပိုင်းကရွာတွေဘက်ကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတာကြောင့်ရွာပေါင်း၁၀ရွာခန့်ကဒေသခံတွေဘေးလွတ်ရာကိုထွက်ပြေးနေရတယ်လို့ဒေသခံတွေကအေပီလောက်၉ရက်နေ့မှာပြောပါတယ်။စဲကြီးမော်စီနှစ်ပြောသောဟန်တာ ကျန်းကုန်ကြီးရောက်ချိုကွင်မိုင်းနယ်နန်းချောင်းပြည်တော်တာနဲ့ညောင်တော်စရည်ရွာတွေကဒေတာခံတွေထပ်ပြေးနေရတာလို့ဒေတာခံတွေကပြောပါရယ်စစ်ကောင်စီတပ်တွေကပြီးခဲ့တဲ့အပတ်ကစလို့ထိုးစစ်ဆင်လာတာအခုလောလောဆယ်ကကျွန်တော်တို့မြောက်ပိုင်းဘက်ကရွာတွေထပ်ပြေးနေကြရတယ်နေဆဲရွာတောတောင်တွေတချို့ကဆွေမျိုးတွေစီနဲ့ချမ်းတောင်ဘက်ကိုခြောင်ကြတယ်လို့ဆိုပါရယ်ကလေးမျိုးနဲ့မြောက်ပိုင်းမှာဖုံးလိုက်တဲ့အင်တာနက်လိုင်းတွေလည်းဖြတ်တောက်ခံထားရတယ်လို့သူကဆိုပါရယ် APLA 9ရာနှစ်ရစလို့ကလေးမျိုးများပိုင်းကိုစက်တော်စီကလက်နက်ကြီးနဲ့နေစဉ်ပစ်ခတ်နေပြီး9ရက်အတွင်းလက်နက်ကြီးကြောင့်ဒေတာခံ9ဦးထပ်မနေတေဆုံးခဲ့ပြီး15ဦးခန့်ဒဏ်ရာရတယ်လို့ဒေတာခံတွေကပြောပါရယ်။သက္ကိုင်းတိုင်းအတွင်းဖေဗူအယ်လောက်ကောင်လောက်ကစတင်ခဲ့တဲ့တိုက်ပွဲတွေကြောင့်အရက်သား20000000ခန့်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လို့ကုလသမဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA က APLA 9ရက်နေမှာထုတ်ပြန်ထားပါလို့ရှင်။